ဒီကနေ့အောက်တိုဘာလ30ရက်နေ့နေ့လယ်တနာရီအချိန်မှာကျင်းပပြုလုပ်သွားမယ့်အခမ်းအနားကတော့ပြည်ချိုင်းဝင်ကြီးဌာနမြန်မာရုပ်ရှင်မြင့်ကျင်းဦးစီးဌာနရဲ့ ASEAN ROK Film Leaders Incubator 2014 နဲ့ Film ASEAN Conference Film ASEAN Meeting များကျင်းပရခြင်းနဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲအခမ်းအနား ကျင်းပပြုလုပ်သွားမယ်လို့သိရတဲ့အတွက်မိဘပြည်သူများလည်းသိမြင်ခံစားကြည့်ရှုစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးသွားပါမယ်ရှင်။မိဘပြည်သူများရှင်ဒီနေ့အခမ်းအနားကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့အာရှနိုင်ငံများအတွင်းစိတ်ပါဝင်စားစွာဆောင်ရွက်ခြင်းများနဲ့အတူမတူညီတဲ့ရုပ်ရှင်ဆိုင်ရာအခြေခံအုတ်မြစ်များကိုပေါင်းဆက်တည်ဆောက်ဆောင်ရွက်နိုင်ရန်အာဆီယံနိုင်ငံများရဲ့ရုပ်ရှင်လု
ပြုစုပြောချောင်းနိုင်ရန်အာဆီယံဒေသအတွင်းရုပ်ရှင်ဈေးကွက်ဖွံ့ဖြိုးတိုးတက်ရေးအတွက်စုပေါင်းဆောင်ရွက်နိုင်ရန်အာဆီယံနိုင်ငံများအတွင်းရုပ်ရှင်ကန်တာဖွံ့ဖြိုးတိုးတက်စေရန်ဆောင်ရွက်ချက်များကိုဖလှယ်ပြီးတော့မြန်မာရုပ်ရှင်ကန်တာဖွံ့ဖြိုးတိုးတက်စေရေးအတွက်ဆောင်ရွက်နိုင်ရန်မြန်မာနိုင်ငံပါဝင်အာဆီယံနိုင်ငံများနဲ့ပါဝင်တဲ့ Asian Film Commission Network AFC Net အဖွဲ့ဝင်နိုင်ငံတို့ရဲ့ချစ်ကြည်ရင်းနှီးမှုတိုးတက်မြန်မာခိုင်မာမှုရရှိစေရန်မြန်မာနိုင်ငံရဲ့ငြိမ်းချမ်းသာယာမှုပကတိအခြေအနေနဲ့ပေါ်ကျွယ်ဝတဲ့တဘာဝအရင်းအမြစ်များကိုဖော်ထုတ်ပြသနိုင်ရန်နဲ့ဖန်တီးမှုအမှုပညာလုပ်ငန်းရက်တရက်ဖြစ်တဲ့ရုပ်ရှင်ကိုအခြေခံပြီးနိုင်ငံတကာမှသိရှိစေရန်မြမခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်မှုကိုဖြစ်စေရန်ဆိုတဲ့ရည်ရွယ်ချက်များနဲ့ဒီကနေ့သတင်းစာရှင်းလင်းပွဲအခမ်းအနားကျင်းပပြုလုပ်ရခြင်းဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့ဘာမှအခုဆောင်ရွက်မယ်ဒီ fly project 2014ဒါကနဒုညွန်ချုပ်ကြီးလဲမိတ်ရသွားတာရှိပါတယ်ဒီဟာဒီရုပ်ရှင်နဲ့ပတ်သက်တဲ့မျိုးဆက်သစ်တွေပေါက်ဖွားလာနိုင်ဖို့အတွက်ကိုကျွန်တော်ဆောင်ရွက်ခြင်းဖြစ်ပါတယ်ဒါကလဲကျွန်တော်တို့မြန်မာနိုင်ငံတစ်ခုတည်းမဟုတ်ဘဲနဲ့အာဆီယံနိုင်ငံအသီးသီးရရုပ်ရှင်မျိုးဆက်သစ်တွေဒီဟာတွေကိုစုပေါင်းပြီးတော့လေ့ကျင့်သင်ကြားဆောင်ရွက်ခြင်းဖြစ်တဲ့အတွက်ကျွန်တော်ရည်ရွယ်ချက်မှာပြောကြားသွားသလိုပဲအာဆီယံနိုင်ငံတွင်းမှာရုပ်ရှင်ကဏ္ဍဖွံ့ဖြိုးတိုးတက်စေဖို့ဆောင်ရွက်ခြင်းတွေကိုဖလှယ်ရင်းနဲ့မြမရုပ်ရှင်ကဏ္ဍဖွံ့ဖြိုးတိုးတက်စေခြင်းကိုလည်းကျွန်တော်တို့ဆောင်ရွက်နိုင်ပါတယ်အဲ့တော့မြမနိုင်ငံအပါအဝင်အာဆီယံနိုင်ငံများပါပါဝင်နေတဲ့အခု Asia Film Commission Network ဆိုတဲ့ AFC Net ဒီအတိုင်းဝိုင်းကြီးဟာအမတန်မှကျယ်ပြန့်ပါတယ်အဲ့ဒီAsia Film Commission Network ကဦးစီးပြီးကျင်းပတဲ့ဒီ Flying Project မှာပါဝင်ခြင်းအပြင်ဒီနိုင်ငံအသီးသီးကလာရောက်တဲ့နှီးပြားတွေရဲ့သင်ကြားပို့ချမှုကိုကျွန်တော်တို့ကရယူပြီးတော့ဒီနိုင်ငံတွင်းမှာပြန်လည်ဖြန့်ဝေခြင်းအပြင်နိုင်ငံရဲ့ရုပ်ရှင်ကဏ္ဍကျွန်တော်တို့ပုံမကျပြန့်လာမှာဖြစ်ပါတယ်အဲ့တော့ဒီဟာနဲ့သွားတဲ့ Flyer တွေအရင်အဟောင်းတွေရှိပါတယ်ဒါကတော့ဇေယအောင်ခေါ်တဲ့ဝီရတို့ဗေဗရနီတို့တွင်ကိုကိုဦးတို့သူတို့တွေရဲ့တမ်းမြောက်တင်ကြားမှုတွေကိုလည်းသူတို့တငယ်ချင်းတွေမှာသူတို့ဖြန့်ဝေသလိုကိုကိုတိုင်းလည်းကြိုးစားတဲ့အတိုင်းတာလည်းအောင်ကြိုးစားနိုင်ကြလို့ထူးချွန်ထက်မြက်နေတဲ့တာလကလည်းကျွန်တော်အများကြီးရှိပါတယ်အဲ့တော့နောင်လာနောက်သားမျိုးဆက်သစ်တွေဒါထူးချွန်လာဖို့အတွက်ကိုဆောင်ရွက်ခြင်းဖြစ်ကြောင်းကျွန်တော်တို့အလုံးဒီနေရာနေအသိပေးလိုပါတယ်ဤပါပြည်သူများရှင်ကိုရီးယားတံတားနိုင်ငံဘူဆန်ဖီမ်ကော်မရှင်နဲ့Asian Film Commission Network AFC Netto ရဲ့စီစဉ်ဆောင်ရွက်မှုနဲ့ကိုရီးယားနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနနဲ့အာဆီယံဒေသတွေမှာရှိတဲ့လက်ခံကျင်းပတဲ့နိုင်ငံရဲ့အစိုးရရုပ်ရှင်အဖွဲ့အစည်းတို့ပူးပေါင်းပြီးတော့အာဆီယံနိုင်ငံများနဲ့ Asian Film Commission Network AFC Net အဖွဲ့ဝင်နိုင်ငံများမှာလူငယ်ရုပ်ရှင်မျိုးဆက်သစ်များပြုစုပျိုးထောင်ရေးစီမံကိန်းကို2012ခုနှစ်မှာစတင်ပြီးတော့ဆောင်ရွက်ခဲ့တယ်လို့သိရပါတယ်2012ခုနှစ် ASEAN ROK Film Leaders Incubator Flying Project 2012ကိုတော့ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာကျင်းပခဲ့ပြီးတော့2013ခုနှစ် ASEAN ROK Film Leaders Incubator Flying Project 2013ကိုတော့ထိုင်းနိုင်ငံဟွာဟင်းမြို့မှာကျင်းပခဲ့ပါတယ်2014ခုနှစ်မှာတော့မြန်မာနိုင်ငံရန်ကုန်မြို့မှာကျင်းပသွားမှာဖြစ်ပြီးတော့အာဆီယံဆိုင်ရာစည်းဝေးများနဲ့ပတ်သက်ပြီးတော့နိုင်ငံခြားရေးဝန်ကြီးဌာနရဲ့ရာဒါအစီအစဉ်အနေဖြင့်ထည့်သွင်းရာဒါခဲ့ပြီးဖြစ်တယ်ဆိုတဲ့အကြောင်းကိုဒီခုအစီအစဉ်ကနေတစင်းသတင်းပေးရိုက်ကူးတင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ရှင်ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ရှင်